ကျုပ်မင်္ဂလာပါညီကိုတို့တရက်ရှိုးကနေပြီးတော့ပြန်လေကြိုဆိုလိုက်ပါတယ်ဗျာလက်ရှိကတော့ကျွန်တော်ဝမ်းသာဆရာကောင်းတဲ့သတင်းလေးတစ်ခုကိုကျွန်တော်ပြောချင်လို့ကျွန်တော်ညီကိုတွေအတွက်ဒီဗီဒီယိုလေးပြုလုပ်ပေးလိုက်တာဖြစ်ပါတယ်ဗျအားလုံးပဲမင်္ဂလာပါပေါ့နော်အဲ့တော့ပထမဆုံးသတင်းကတော့ကျွန်တော်တို့အသင်းကကျွန်တော်တို့ဒီ Jeremy Print ပေါင်နဲ့ပတ်သက်တဲ့သတင်းတစ်ခုဖြစ်ပါတယ်ဗျဒါရှိမှကနေကကျွန်တော်တို့သိပြီးသား Print ပေါင်က Heavy ကိုဖြစ်သွားခဲ့ပြီကျွန်တော်တို့ Dandy လည်းဖြစ်သွားခဲ့ပြီဖြစ်ပါတယ်ဒါပေမဲ့ official announcement လုပ်ဖို့ရာကြံရှိနေတဲ့အနေအထားလေးတစ်ခုရှိတယ်ပေါ့နော်အဲ့တော့ကျွန်တော်ညီကိုတွေအားလုံးကလည်းစိတ်ပူနေကြတယ်ဘယ်တော့မှ announcement လုပ်မှာလဲဘယ်တော့ announcement လုပ်မှာလဲဆိုပြီးတော့တောက်လျှောက်မေးနေကြတာတွေ့ရပါတယ်အဲ့တော့ဒါတလောသတင်းလေးအရာဆိုရင်တော့ကျွန်တော်တို့ Print ပေါင်အတွက် announcement လုပ်မှုကိုဒီနေ့မှာပဲပြုလုပ်သွားမှာဖြစ်ပါတယ်ဗျလာမယ့်24နာရီအတွင်းမှာလီဗာပူးအသင်းအနေနဲ့က Print ပေါင်ကိုခေါ်ယူနိုင်ကြောင်းကိုတရားဝင်ကြေညာသွားတော့မှာဖြစ်ပါတယ်Print ပေါင်အတွက်ကိုကျွန်တော်တို့လီဗာပူးအသင်းအနေနဲ့ကစာချုပ်ဖြတ်သိမ်းကြီးယူရို35သန်းအသုံးပြုပြီးတော့ခေါ်ခဲ့ရတာဖြစ်ပါတယ်ကစားသမားကိုကျွန်တော်တို့2030အထိရှိနေမဲ့9နှစ်သက်တမ်းရှိစာချုပ်တရက်ချုပ်ဆိုသွားမှာဖြစ်ပါတယ်ဗျာအဲ့တော့ Print ပေါင်ကတော့ဘယ်လိုပဲဖြစ်ကျွန်တော်တို့လီဗာပူးအသင်းရဲ့ကစားသမားအဖြစ်ရောက်ရှိလာခဲ့ပြီလို့ဆိုရမှာဖြစ်ပါတယ်ဂျာစီကိုင်မယုံမယ်ဆိုတဲ့ညီကိုတွေကတော့ဒီနေ့ညလာမယ့်24နာရီအတွင်းကိုမအိပ်ပဲစောင့်ကြည့်ပါကျွန်တော်တို့တေချာဘောက်ကို Print ပေါင်အတွက်ကျွန်တော်တို့တရားဝင်ကြေညာမှုကိုလာမယ့်24နာရီအတွင်းမှာလီဗာပူးအသင်းကပြုလုပ်လာတော့မှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါနောက်ထပ်သတင်းကတော့ကျွန်တော်တို့ဒီလက်ရှိမှာဟိုလေဘင်းရှိနေတဲ့ကျွန်တော်တို့လီဗာပူးပြည်သက်တွေလေဘင်းရှိနေတဲ့ Florian Wirtz နဲ့ပတ်သက်တဲ့သတင်းဖြစ်ပါတယ်ဒါကဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ Real Madrid ဝင်ရောက်လာပြီဆိုပြီးတော့လေတောက်လျှောက်ကျွန်တော်တို့စပိန်မီဒီယာတွေကဖော်ပြလာတဲ့အနေအထားတစ်ခုကိုလည်းတွေ့ရတယ်အဲ့ဒီအနေအထားမှာကျွန်တော်တို့လီဗာပူးပြည်သက်တွေစိတ်ပူနေကြတယ်ပေါ့နော်ဒါပေမဲ့ရှေ့မှာကနေကကျွန်တော်တို့တောက်လျှောက်တွေ့ပြီးသားပဲဗျာသတင်းတွေကကျွန်တော်ညီကိုတွေအားလုံးကိုလည်းကျွန်တော်တို့ဝေမျှထားပြီးသားပဲကစားသမားကိုယ်တိုင်ကိုကလီဗာပူးအသင်းစီကိုပြောင်းရွှေ့ကစားခြင်းနေတာဖြစ်တယ်ကစားသမားနဲ့လီဗာပူးအသင်းရဲ့ဂျားထဲမှာကပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုအလုံးစုံကိုရရှိပြီးသွားပြီလက်ရှိဒီကစားသမား Florian Wirtz ကိုယ်တိုင်ကိုကလည်းဘိုင်ယန်မြူနစ်အသင်းကိုလည်းသူ့အနေနဲ့ရင်ကြီးကြီးပဲညင်းပယ်ခဲ့တယ်ထပ်ပြီးတော့လီဗာပူးဆင်အသင်းစီကိုလည်းသူ့အနေနဲ့လီဗာပူးအသင်းကိုသာပြောင်းရွှေ့ကစားလိုကြောင်းထုတ်ဖော်ပြောဆိုထားပြီးသားဖြစ်တယ်အဲ့တော့ကစားသမားနဲ့လီဗာပူးအသင်းမှာအသင်းရဲ့ဂျားထဲမှာကပြောမယ်ဆိုရင်သဘောတူညီမှုအလုံးစုံကိုရရှိပြီးသားဖြစ်တယ်ဒါပေမဲ့လီဗာပူးဆင်အသင်းနဲ့လီဗာပူးအသင်းရဲ့ဂျားထဲမှာကတောက်လျှောက်ညှိနှိုင်းဆွေးနွေးမှုတွေပြုလုပ်နေခဲ့တာဖြစ်ပါတယ်အဲ့တော့လက်တလောကျွန်တော်တို့ breaking news အရာဆိုလို့ရှိရင်လက်ရှိအချိန်မှာလီဗာပူးအသင်းအနေနဲ့က Florian Wirtz အတွက်ကိုပြောင်းရွှေ့ကြီးပေါင်တန်း100နဲ့အတူတူအပိုထက်ဆောင်ကြီးပေါင်10သန်းကနေပြီးတော့12သန်းကြားရှိနေတဲ့ပမာဏတစ်ခုနဲ့တရားဝင်ကမ်းလှမ်းပြီးပြုလုပ်လိုက်ပြီဖြစ်ပါတယ်အဲ့တော့စုစုပေါင်းကျွန်တော်တို့ကမ်းလှမ်းမှုကယူရိုအဖြစ်တွက်မယ်ဆိုရင်တော့135သန်းဝန်းကျင်လောက်ထိဖြစ်သွားခဲ့မှာဖြစ်တယ်ပေါ့နော်လက်တလောသတင်းတွေအရာဆိုရင်တော့လီဗာပူးဆင်အနေနဲ့ကသူတို့အသင်းရဲ့ကစားသမားတွေယူရိုတန်း150လောက်အထိဈေးခေါ်ထားတဲ့အနေအထားတစ်ခုမှရှိတယ်အဲ့တော့လီဗာပူးအသင်းကအခုလက်ရှိ135သန်းလောက်အထိတန်ကြီးရှိတဲ့ကမ်းလှမ်းမှုလုပ်လိုက်တဲ့အနေအထားမှာဒါသူတို့ဈေးခေါ်တာက150ဒါပေမဲ့လို့အမှန်တကယ်140 135သန်းလောက်ရမယ်ဆိုရင်တော့ရောင်းချသွားမယ်အနေအထားတစ်ခုအရာကလက်ရှိမှာလီဗာပူးအသင်းရဲ့ကမ်းလှမ်းတဲ့ပမာဏသည်လီဗာပူးဆင်အသင်းလိုချင်တဲ့ပမာဏတစ်ခုနဲ့အနီးစပ်ဆုံးအနေအထားတစ်ခုကိုရောက်ရှိနေခဲ့ပြီဖြစ်ပါတယ်လက်တလောသတင်းတွေအရာဖော်ပြချက်အရာဆိုလို့ရှိရင်လေလီဗာပူးဆင်နဲ့လီဗာပူးအသင်းရဲ့ဂျားထဲမှာသဘောတူညီမှုကအနီးစပ်ဆုံးအနေအထားကိုရောက်ရှိနေခဲ့ပြီဖြစ်တယ်အဲ့တော့ဘယ်လိုပဲဖြစ်ကျွန်တော်တို့ဒီ Florian Wirtz နဲ့ပတ်သက်ပြီးတော့မကြခင်အချိန်တွင်းမှာပဲ Heavy ကိုတော့မလားဆိုတာစောင့်ကြည့်သွားအောင်မှာဖြစ်တယ်တေချာဘောက်ကိုကျွန်တော်တို့အနီးစပ်ဆုံးအနေအထားတစ်ခုထိရောက်ရှိနေခဲ့ပြီဆိုတာကတော့တေချာနေခဲ့ပြီပေါ့နော်အဲ့တော့ဘယ်လိုပဲဖြစ်ကျွန်တော်တို့လက်ရှိမှာပြောင်းရွှေ့ကြီး135သန်းပေါင်ယူရို135သန်းပေါင်အားဖြင့်ဆိုရင်ကျွန်တော်တို့112သန်းဝန်းကျင်တန်း130လောက်ထိအသုံးပြုသွားမယ်အနေအထားတစ်ခုဖြစ်နေတယ်အဲ့တော့မကြခင်အချိန်တွင်းမှာလည်းကျွန်တော်တို့ Heavy ကိုဖြစ်လာဖို့စောင့်ကြည့်သွားမှာဖြစ်ပါတယ်ဗျာလက်ရှိသတင်းတွေအရာကတော့အနီးစပ်ဆုံးအနေအထားကိုရောက်ရှိနေခဲ့ပြီလို့ကျွန်တော်တို့သိရတာဖြစ်ပါတယ်ဟုတ်ကဲ့ပါဘယ်လိုလဲလီဗာပူးဖန်တွေပျော်ကြရလားဗျာဂျာစီကိုင်မယုံမယ်ဆိုတဲ့ညီကိုတွေကတော့ဆက်လက်ပြီးတော့စောင့်ကြည့်ကြပါဦးဒါလက်တလောကျွန်တော်တို့တက်လာခဲ့တဲ့ breaking news လေးတွေအရာကျွန်တော်ပြောပြတာဖြစ်ပါတယ်တချို့တော့မသေးကြတဲ့ DR3 level တွေရဆိုလို့ရှိရင် Florian Wirtz အတွက်လီဗာပူးအသင်းနဲ့ဘိုင်ယာလီဗာပူးဆင်အသင်းရဲ့ဂျားထဲမှာသဘောတူညီမှုအလုံးစုံရရှိနေခဲ့ပြီဆိုတဲ့ဖော်ပြချက်တွေလည်းတွေ့နေရတယ်ဒါပေမဲ့အဲ့ဒီသတင်းတွေဒီကျွန်တော်တို့ပြောရမယ်ဆိုလို့ရှိရင်တော့အရန်ကြီးတော့မခိုင်လုံသေးဘူးပေါ့နော်အဲ့ဒါကြောင့်မလို့ပါလက်ရှိအချိန်ကတော့သေချာတာတစ်ခုကတော့သဘောတူညီမှုရဖို့အနီးစပ်ဆုံးအနေအထားထိကိုရောက်ရှိနေခဲ့ပြီဖြစ်ပါတယ်ဗျ Florian Wirtz နဲ့ပတ်သက်ပြီးတော့ပဲဖြစ်ဖြစ် Print ပေါင်နဲ့ပတ်သက်ပြီးတော့ပဲဖြစ်ဖြစ်ကျွန်တော်ညီကူလေးရဲ့အမြင်လေးတွေရှိမယ်ဆိုရင်လည်း comment box ထဲမှာဝင်ရောက်ဆွေးနွေးညှင်းခုန်ပေးသွားကြပါဦးကျေးဇူးအများကြီးတင်ပါတယ်ခင်ဗျ